ကေဗင်တယောက်သူ့ခန်းထဲမှာတယောက်တည်းခရစ်စမတ်မှတ်တမ်းဗီဒီယိုကိုဖွင့်ကြည့်ပြီးငြိမ်ချမ်းသာကောင်းနေပါလေ။မနေ့ကဖခင်နဲ့တူသူတို့မောင်နှမ၃ယောက်လက်ဆောင်ထုတ်တွေကိုအလူရဖွင့်ကြည့်နေတာကိုပြန်ကြည့်ရင်သူ့ဖခင်ကိုလွမ်းနေမိတာပါ။ဒီနေ့ခရစ်စမတ်မှာတော့ကေဗင်ဖခင်ဟာသူတို့နဲ့အတူရှိမနေတော့ပါဘူး။မကြာခင်မှာမိခင်ဖြစ်သူဝင်လာတော့ကေဗင်ကဒီနေ့ခရစ်စမတ်မှာတော့မနေ့ကလိုပြောစရာမကောင်းတော့ဘူးလို့ပြောလိုက်ပါလေ။သူ့မိခင်ဖြစ်သူကတော့ခါတိုင်းနှစ်တွေလိုပဲဒီနေ့လည်းပြောစရာကောင်းမှာပါဆိုပြီးကေဗင်ကိုနှစ်သိမ့်ပေးပါလေ။သူကဒီနေ့မှအဖေလည်းမရှိဘူးလို့ပြောလိုက်တော့မိခင်ကအဖေမရှိတာကလွန့်ရင်ဂျန်နာရီကတော့ပုံမှန်တိုင်းပါပဲလို့ပြောပါလေ။အခုချိန်မှာကေဗင်အဖေနဲ့မေတို့ဟာစိတ်သဘောထားမတိုက်ဆိုင်ကြလို့လမ်းခွဲလိုက်ကြတာဖြစ်ပါလေ။မိခင်ဖြစ်သူကအဖေကိုလွန့်နေတဲ့ကေဗင်ကိုဂေယူနာတက်စွာနဲ့နှစ်သိမ့်စကားပြောပေးခဲ့ပြီးတော့ပြန်ထွက်သွားခဲ့ပါလေ။မကြာခင်မှာကေဗင်အောက်ထပ်ကိုပြေးဆင်းသွားချိန်မှာတော့အကြီးအောင်နှစ်ကောင်ကခြေထိုးခံထားလို့မှောက်ရက်လဲကြပါတော့လေ။အကူမရီယာကေဗင်ကိုဒီလိုပဲနှိပ်စက်နေကြဖြစ်ပါလေ။မိခင်ဖြစ်သူအပြင်ထွက်ခံဒီချိန်မှာတော့ကေဗင်ဖေရုပ်တရက်ကြီးသူတို့စီကိုရောက်ချလာခဲ့ပါလေ။ဒါတွေကိုပွေးဖက်နှုတ်ဆက်ပြီးတဲ့နောက်မှာတော့အရေးကြီးကိစ္စဆွေးနွေးစရာရှိတယ်ဆိုလို့ကေဗင်တို့ညီကိုလည်းအပေါ်ဓာတ်ကိုတက်သွားခဲ့ကြပါလေ။ကေဗင်ဖခင်နာမည်ကပီတာဖြစ်ပြီးတော့မိခင်ကတော့ကိတ်လို့အမည်ရပါလေ။ပီတာကသူနဲ့လက်ရှိတွဲနေတဲ့နာတာလီဆိုတဲ့မျိုးသမီးနဲ့မကြာခင်မှာလက်ထပ်ဖို့ပြင်ဆင်ထားတဲ့ကြောင်းကိတ်ကိုပြောပြခဲ့ပါလေ။ကိတ်ကတော့လာပိုင်းလောက်တွဲပြီးလက်ထပ်ဖို့ဆုံးဖြတ်လိုက်တဲ့ပေါ်အတော်လေးအံ့ဩနေမိသေးတာပါ။ပီတာကသူ့ရဲ့လက်ထပ်ပွဲမကျင်းပခင်မှာသားသမီးတွေကိုသူ့ရဲ့အိမ်ကြီးစီကိုအလဲခေါ်သွားခြင်းနဲ့ကြောင်းတိုင်ပင်ခဲ့တာဖြစ်ပါလေ။ဒီတော့ကိတ်ကဒီကိစ္စအတွက်ကလေးရီရဲ့ဆန္ဒကိုပီတာကိုယ်တိုင်သွားမေးစီခဲ့ပါလေ။ဒါနဲ့ပီတာလည်းသားသမီးတွေကိုမေးကြည့်တဲ့အခါမှာသားကြီးနဲ့သမီးကြီးကတော့သူတို့အားလိုက်ရက်မှာလှုပ်ရှားရည်များကြီးရှိနေတယ်လို့ပြောခဲ့ပါလေ။ကေဗင်ကတော့ဖခင်ကိုအရန်လွမ်းနေလို့အတူလိုက်သွားခြင်းနေခဲ့ပေမဲ့မိခင်ရဲ့မျက်နှာလေးခံကျုံကျုံဖြစ်နေတာကိုမြင်လိုက်ရမှာတော့သူလည်းမလိုက်ချင်ဘူးလို့ပဲငင်းပယ်လိုက်တော့တာပါ။ဒါနဲ့ပီတာလည်းစိတ်ပြောင်းသွားလို့လာလေချင်းချင်းအချိန်မရွေးလာလည်နိုင်တဲ့အကြောင်းပြောပြီးတော့ပြန်သွားခဲ့ပါလေ။မကြာခင်မှာကိတ်အလုပ်ကိစ္စနဲ့ပြင်သွားပြီးဒါနရကိုအင်တန်ရှင်လှုပ်ထားဖို့အတွက်မှာထားခဲ့ပါလေ။ဒါမဲ့ထုံးစံတိုင်းပဲကေဗင်တယောက်အကိုဖြစ်သူရဲ့နိုင်ကျင့်တာကိုခံရပြီးသူတယောက်တည်းပဲအားလုံးဒိုင်ကန်လောက်ရတာဖြစ်ပါလေ။တခါလည်းမဟုတ်တော့ပဲမကြာခဏဒါမျိုးခံရပါများတော့ကေဗင်လည်းတော်လေးကိုပေါက်ကွဲနေမိတော့တာပါ။သူမိခင်ပြန်လာတော့နောက်တခါအကိုနဲ့ဘယ်တော့မှနှစ်ယောက်တည်းမထားခဲ့ပါနဲ့အရန်စိတ်ပြတ်ဖို့ကောင်းတယ်ဆိုပြီးမိခင်ကိုပြောပါတော့လေ။မိခင်ကအကိုကတအားစနေတာပါလို့ပြောပေမဲ့ကေဗင်ကတော့ဒါမုန်းမှုကောင်းတဲ့အနိုင်ကျင့်နှိပ်စက်မှုတစ်ခုဖြစ်ပြီးတော့ဘဝမှာအကိုရောမာရောမရှိတဲ့တဝီသောသားလေးပဲဖြစ်ချင်တော့တယ်လို့ပြောခဲ့တာပါပြီးတော့အိမ်မော်ကိုပြေးတက်သွားခဲ့ပြီးသူ့ရဲ့ဝတ်ဝံရုပ်လေးနဲ့စကားပြောနေပါတော့တယ်သူအကိုနဲ့အမသာရှိမနေခဲ့ရင်ဘဝကြီးအတိတ်ဆယ်စားလောက်သာနေလိမ့်မယ်ဆိုပြီးပြောနေတာပါသူရုပ်လေးနဲ့စကားပြောနေရင်ခဏနေတော့ဖခင်ဖြစ်သူကအချိန်မရွေးသူ့စီလာနိုင်တယ်လို့ပြောခဲ့တာကိုအမှတ်ရသွားမိပါတယ်ဒါနဲ့သူလည်းချက်ချင်းပဲစူဘူးလေးကိုတုံပြီးတော့ဖခင်ဖြစ်သူစီထွက်ဖို့ပြင်ဆင်ပါတော့လေပီတာကမိမချောလေးနာတာလီနဲ့တူအလွန်ကြီးကျယ်ခမ်းနားတဲ့ခင်မီဆိုင်ကြီးမှာနေထိုင်ပါလေအိမ်ပြင်ဘက်မှာတော့တကိုးစုံတွေကသူတို့ကိုစောင့်ကြည့်နေကြတာဖြစ်ပြီးပြန်ပေးဆွဲမှုတစ်ခုပြုလုပ်ဖို့တိုင်ပင်နေကြတာပါမကြာခင်ခရစ်မတ်ပွဲတော်ကျင်းပတဲ့နေ့မှာဒီအိမ်ကြီးစီကိုတော်ဝင်မင်းသားလေးလည်းတက်ရောက်လာမှာဖြစ်ပါလေသူတို့ကဒီတော်ဝင်မင်းသားလေးကိုပြန်ပေးဆွဲဖို့အတွက်စီစဉ်ဆွဲထားကြတာဖြစ်ပါလေမကြာခင်မှာကေဗင်လဲသူ့ဖေအိမ်ရှိကိုတက္ကစီငှားပြီးတော့ရောက်ချလာခဲ့ပါတော့လေ။ကားကအနေနဲ့စူဘူးကြီးတစ်ခုလုံးကိုထိုးပေးလိုက်ပြီးအကျွေးပြန်အန်းနေလို့ပြောလိုက်သေးတာပါ။ကားပေါ်ကစဉ်စဉ်ချင်းမှာပဲမြင်လိုက်ရတဲ့ဆိုင်တော်ကြီးကိုကေဗင်အရမ်းပဲသဘောကျမိသွားပါလေ။တကားခေါက်လိုက်တော့မျက်နာခတ်မှမှနဲ့ဦးလေးကြီးတယောက်ကသူ့ကိုတကားလာဖွင့်ပေးတာကိုမြင်လိုက်ရပါလေ။သူ့အိမ်ထဲကိုဝင်သွားတော့ဖခင်ကိုမြင်လိုက်ပြီးပြေးဖက်ထားလိုက်ကအဖေကိုခရစ်စမတ်မှာသားသမီးတွေအားလုံးအမေနဲ့ပဲအတူရှိနေရင်မတရားဘူးလို့ထင်လို့အဖေစီလာခဲ့တာပါဆိုပြီးညာဖြီးနေပါသေးတယ်။နာတာလီကလည်းသူ့ကိုနွေ့နွေ့ထွေးထွေးကြိုဆိုခဲ့ပြီးတော့အထူးပြင်ဆင်ထားတဲ့အခန်းတစ်ခုထဲမှာနေရာချပေးခဲ့ပါလိမ့်။အခန်းတော်လေးတွေကတော့ကေဗင်အတွက်တကယ့်ကိုထူးဆန်းပါပဲ။ရမူလေးကင်ပြီးတော့ပါဇက်ကအမိန်ပေးလိုက်ရုံနဲ့တအိမ်လုံးစိတ်ကြိုက်ထိန်းချုပ်နိုင်တာမျိုးဖြစ်ပါလိမ့်။သူ့ခန်းထဲကိုဝင်သွားတဲ့ချိန်မှာတော့ကေဗင်တယောက်ဝေါငနဲ့ဖြစ်သွားရပါတော့လိမ့်။အခန်းထဲမှာသူ့အကြိုက်ခင်မီဂိမ်းစက်မျိုးမျိုးကို special တက်ဆင်ပေးထားတာဖြစ်ပါလေ။ဒီဘက်မှာတော့ကိတ်ပေါ်ဓာတ်ကိုတက်လာတော့ကေဗင်ပြောင်းနေလို့ထိတ်ထိတ်ပြပြဖြစ်သွားချိန်မှာပဲ။ပ
ီတာစီကဖုန်းဝင်လာခဲ့ပြီးတော့ကေဗင်သူ့အိမ်မှာရောက်နေတဲ့အကြောင်းပြောတာကိုကြားလိုက်ရပါတယ်။ဒီတော့မှသူမလည်းစိတ်အေးသွားတာပါ။ပီတာကတော့ငတိလေးမပြောမစို့ထွက်သွားတာကိုမသိပဲကေဗင်ကိုသူ့စီလာခွင့်ပေးခဲ့လို့ကျေးဇူးတင်ပါတယ်ဆိုပြီးတော့ပြောနေခဲ့ပါသေးတယ်။ဖုန်းချသွားတော့ကိတ်ဟာစပွဲပေါ်ကပီတာနဲ့ကေဗင်တို့တွဲရိုက်ထားတဲ့ဓာတ်ပုံကိုခန့်ငင်းငေးလေးကြည့်နေမိပါတော့တယ်။ကေဗင်ကတော့မနက်မိုးလင်းတာနဲ့အေးရပေါ်ကထားစရာမလိုပဲစားကောင်းတောက်ဖွဲတွေကသူ့ရှေ့ကိုအသင့်ရောက်ပြီးသားပါပဲ။ breakfast ဆွဲပြီးတာနဲ့အောက်ထပ်ကိုဆင်းသွားတော့ christmas joe လက်ဆောင်တွေကသူ့ကိုစောင့်လို့နေပြန်ပါလေ။အကြီးဆုံးဘူးကိုရွေးဖွင့်လိုက်ရမှာတော့ ramu နဲ့ထိန်းချုပ်ထားတဲ့ jet fighter ကြီးကိုတွေ့လိုက်ပြီးသဘောကျသွားတော့တာပါ။ဒါပေမဲ့မကြခင်မှာဖားခင်နဲ့ natalie တို့အလုပ်ကိစ္စနဲ့အပြင်ထွက်သွားကြလို့ kevin လည်းစိတ်ပြတ်စွာနဲ့ကြံရစ်ခဲ့ရပါလေ။သူက Christmas အားလိုက်ရမှာဖခင်နဲ့အတူပျော်ပျော်ရွှင်ရွှင်အချင်းကုံဆုံးမှုစိတ်ကူးရင်ထားခဲ့တာပါ။မကြခင်မှာတော့ဘိုက်ဆာလာတာနဲ့အိန်တော်ဒိန်းကြီးကိုချောကလက်မစ်ရှိတ်တစ်ခွက်ဖြော်ခိုင်းလိုက်ပါလိမ့်။သူကတော့ခန်းထဲမှာလှည့်ပတ်သွားလာနေရင်နောက်ဆုံးမှာအိန်တော်ဒိန်းကြီးရဲ့လုံခြုံရေးထိန်းချုပ်ခန်းထဲကိုဝင်သွားမိပါတော့တယ်။လုံခြုံရေးကင်မရာတွေကနေတဆင့်အိန်တော်ဒိန်းကြီးဟာဒိန်းလုံးကိုစောင့်ကြည့်နေတာကိုကေဗင်လည်းနားလည်သွားရပါလိမ့်။ဒါပေမဲ့မကြခင်မှာပဲအိန်တော်ဒိန်းကြီးဟာသူ့နားကိုရောက်လာခဲ့ပြီးနောက်တစ်ခါသူ့အလုတ်ခန်းထဲကိုဘယ်တော့မှမဝင်နဲ့ဆိုပြီးပြင်းပြင်းထန်ထန်သတိပေးစကားပြောကမောင်းထုတ်ပစ်တာကိုခံလိုက်ရပါတော့တယ်။ဒါနဲ့ကေဗင်လည်းအိမ်ဖို့အန်ဒီကြီးမော်လီနဲ့စကားသွားပြောပြန်ပါလိမ့်။မော်လီကမီးလင်းပိုတဲကပြာတွေကိုအလူလျောက်စနစ်နဲ့တန်ရှင်းလှုပ်ပြပါလိမ့်။ပြီးတော့စာအုပ်စင်အနားကိုကတ်သွားပြီးတော့အိုဗန်ဆက်စမီဆိုပြီးတော့အမိတ်ပေးလိုက်တာနဲ့တန်ဖိုးမြင့်အရက်ပလင်းတွေပြည့်နေတဲ့ရက်ဘားဖြစ်နေပြောင်းလဲသွားတာကိုလည်းမြင်လိုက်ရပါလိမ့်။အရင်နာမှာတော့အပြင်မှာ Jet Fighter ကိုအစမ်းပြန်တန်းကြည့်ပေမဲ့ဆက်ချိုရင်းမှုကြောင့်အိမ်ထဲကိုပဲပြန်ဝင်သွားတော့တာပါ။ပြီးတော့အိမ်တော်ဒိန်းကြီးရဲ့နဖူးကိုဝင်တိုက်မိသွားခဲ့ပြီးဘိုးတော်ကြီးကမချေမနှက်နဲ့လေရင်ပြန်လာပေးပါလိမ့်။မကြခင်မှာတော့မော်လီပြင်ထွက်သွားခဲ့ပြီးတော့အိမ်ထဲမှာကေဗင်နဲ့အိမ်တော်ဒိန်းကြီးတို့ပဲကြံရစ်ခဲ့ပါတော့တယ်။ကေဗင်ကအိမ်ပေါ်ဓာတ်ကနေမှန်မြောင်းကြီးနဲ့ဟိုချောင်းဒီချောင်းလုံနေတော့မှတကိုးစုံတွဲဟာသူတို့အိမ်ထဲကိုခိုးဝင်လာတာကိုမြင်လိုက်ရပါလိမ့်။သူလည်းချက်ချင်းပဲအိန်တော်ဒိန်းကြီးကိုဆက်သွယ်ပြီးអော်ပြောခဲ့ပေမဲ့ဘာတုံ့ပြန်မှုမှမရှိခဲ့ပါဘူး။တကူဆောင်တွေကအိန်ရှေတကားနားကိုရောက်တော့အချက်ပေးစနစ်တွေတက်ဆင်ထားတာကိုမြင်လိုက်ရပါလေ။ဒါပေမဲ့တကူအထီးကဟန်ကြီးပန်ကြီးနဲ့ဒီမှာကြည့်ဆိုပြီးသူ့အိတ်ထဲကဆွဲထုတ်လိုက်ရမှာတအိမ်လုံးကိုထိန်းချုပ်လို့ရတဲ့ရမူလေးဖြစ်နေပါတော့တယ်။အဲ့ဒီရမူလေးနဲ့လုံခြုံရေးစနစ်ကိုပိတ်ချလိုက်ပြီးအိမ်ထဲကိုသာသာရရပဲဝင်သွားခဲ့ကြပါလေ။တခိုးတွေကအိမ်ကြီးရဲ့အတွင်းပိုင်းအနေထားကိုဝင်ရောက်ပြီးတော့လေလာနေခဲ့ကြတာဖြစ်ပြီးတော့ကေဗင်ကလည်းသူတို့ကိုစောင့်ကြည့်နေပါလိမ့်။အရင်နောက်ကောင်ကေဗင်ခန်းထဲကိုဝင်လာတဲ့ချိန်မှာတော့ကေဗင်လည်းရေချိုးခန်းထဲကိုပြေးဝင်ပြီးတော့ပုန်းနေရပါလိမ့်။တခိုးတွေကရေချိုးခန်းထဲထိလိုက်ဝင်လာတဲ့ခါမှာတော့သူလည်းရှိသမျှပိုက်တွေအားလုံးကိုအချိန်ကုန်ဖွင့်ထုတ်လိုက်လို့တခိုးနောက်ကောင်လည်းဝယုံသုံးကားတွေဖြစ်ကုန်ကြပါတော့လိမ့်။ဒါပေမဲ့ကေဗင်ကရေမပိတ်ဘဲအပြင်ဘက်ထွက်ပြေးသွားခဲ့လို့ရေတွေဟာအောက်ထပ်စီကိုပါရှန်ကျနေပြီဖြစ်ပါလိမ့်။တခိုးတွေကနိုင်နိုင်ကုံယုံပြန်ထလာခဲ့ပြီးအခန်းတကားကိုဖွင့်လိုက်တာနဲ့ရေရီနဲ့အတူအောက်ထပ်စီကိုလုံထွေးပြီးတော့ဆင်းသွားပါတော့တယ်။ကေဗင်လည်းတခဏအတွင်းမှာဒီလောက်ထိရေရီရှန်ကျလာတာကိုအံ့ဩမဆုံးဖြစ်နေရတာပါ။အချက်ပေးကလုံးနှိပ်ပြီးတော့အိန်တော်ဒိန်းကြီးကိုလမ်းခေါ်ပြန်တော့လဲဘာမှတုံ့ပြန်တမ်းမကြားပြန်ပါဘူး။တခိုးနှကောင်ကလည်းလေကားချင်းကနေကုံယုံထလာတော့ကေဗင်ကိုမြင်သွားခဲ့ပါလိမ့်။အဲဒီမှာတခိုးကောင်ကဇလန်းဟောင်းကိုပြန်လည်အမှတ်ရသွားပြီးတော့နောက်တော့တွေ့ကြသေးတာပေါ့ကွာဆိုပြီးကျင်းဝါကအိမ်ထဲကနေထွက်သွားခဲ့ကြပါလိမ့်။တကိုးတွေထွက်သွားပြီးရှင်းစင်းအောင်ဆင်ဆိုသလိုပဲဖခင်နဲ့နာတာလီတို့လည်းပြန်လည်ရောက်ရှိလာခဲ့ကြပါလိမ့်။ပြီးတော့အိမ်တကားကိုဖွင့်လိုက်တယ်ဆိုရင်ပဲနာတာလီတယောက်တွေးတက်မတက်ဖြစ်သွားတော့တာပါ။သူမရဲ့အော်တန်ကြောင့်ပီတာလည်းနားကိုရောက်လာခဲ့ပါလိမ့်။နာတာလီကအချက်ပေးကလုတ်ကိုနှိပ်ပြီးအိမ်တော်ဒိန်းကြီးကိုလမ်းခေါ်တဲ့အခါမှာကေဗင်ကအဲ့ဒီဆက်ကြီးကပြက်နေတယ်တားခေါ်ပြီးမရဘူးလို့ပြောပါလိမ့်။ဒါပဲနာတာလီခေါ်တဲ့ခါမှာတော့အိန်တော်ဒိန်းကြီးကချက်ချင်းပြန်ဖြေတာကိုကြားလိုက်ရပါလိမ့်။ဘာခင်ဖြစ်သူကဘာကြောင့်တိန်လုံးဒီလောက်ပြောင်းဆန်နေရတာလဲလို့မေးလိုက်တော့ကေဗင်ကလည်းတခိုးနှကောင်အိန်ထဲကိုခိုးဝင်လာတဲ့အကြောင်းနဲ့တခိုးရံကကာကွယ်ဖို့စူးစမ်းရင်းဒီလိုပုံစံဖြစ်သွားတယ်ဆိုပြီးတော့ရှင်းပြရပါလိမ့်။ဒါပဲနာတာလီကအိန်တော်ဒိန်းကိုတခိုးတွေဝင်လာတာတွေ့ပြီလားလို့မေးတော့ဘိုးတော်ကသူအချိန်မင်းစောင့်ကြည့်နေပြီးတော့ဘယ်ကောင်မှကျူးကျော်ဝင်လာတာမတွေ့မိဘူးလို့ဆိုခဲ့တာပါ။ပြီးတော့သူတခြားအလုပ်တွေရှုပ်နေတော့မှကေဗင်ကအိမ်ကြီးထဲမှာစော့ကျင်လို့စော့နေလို့အခုလိုတိန်လုံးရေတွေပြည့်နေရတယ်ဆိုပြီးတော့အပြစ်ပုံချလိုက်ပါတော့တယ်။ပီတာကကေဗင်ကိုခေါ်သွားပြီးနှစ်ယောက်တည်းစကားပြောတော့လေ
တခိုးတွေဝင်လာတဲ့အကြောင်းအမှန်တိုင်းပဲပြောပြခဲ့ပါလိမ့်။ဒါမဲ့ဖခင်ဖြစ်သူကကယ်ဗင်စကားကိုလုံးဝမယုံသေးပါဘူး။မကြာခင်မှာနာတာလီရောက်လာခဲ့ပြီးတော့ကယ်ဗင်ဟာဂယုဆိုင်ခံကျင်လို့ဒါမျိုးလုပ်မိတာဖြစ်လိမ့်မယ်လို့ပြောခဲ့ပါလိမ့်။ပီတာကလည်းကယ်ဗင်ကိုတောင်းပန်ခိုင်းတာနဲ့သူလည်းအန်ဒီအိမ်ကိုဖျက်ဆီးခဲ့မိတာအတွက်ခွင့်လွှတ်ပါဆိုပြီးတော့တောင်းပန်လိုက်ရတော့တာပါ။ဒါမဲ့ကယ်ဗင်လုံးဝမကျေနပ်နိုင်ပါဘူး။တခိုးတွေဝင်ရောက်လာတဲ့ကင်မရာမှတ်တမ်းရှိကိုရှိရမယ်ဆိုပြီးတော့အိန်တော်ဒိန်းရဲ့ခန်းထဲကိုခိုးဝင်သွားကကင်မရာမှတ်တမ်းတွေကိုစစ်ဆေးပါတော့တယ်။ဒါပေမဲ့ကင်မရာမှတ်တမ်းမှာလည်းတခိုးတွေဝင်လာတဲ့အချိန်တွေအပြတ်ခံထားတာကိုမြင်လိုက်ကြတာပါ။ဒါပေမဲ့တော့တခိုးကောင်ကဒီဆောက်ကလေးနဲ့ထပ်တွေ့ရပြန်ပြီဆိုပြီးကယ်ဗင်ကိုချိန်ဆနေပါလိမ့်။ဒါပေမဲ့သူကဒီခါမှာတော့ပို့ပြီးတော့စနစ်တကျဖြစ်အောင်အတွင်းလူတစ်ယောက်နဲ့ပေါင်းထားတယ်ဆိုပြီးတခိုးမကိုပြောပြနေခဲ့ပါလိမ့်။ကယ်ဗင်ကကင်မရာမှတ်တမ်းတွေစစ်နေတဲ့ချိန်မှာရုတ်တရက်အိန်တော်ရင်းရောက်လာလို့အထိတ်တလန့်နဲ့ငဲသံပါအောင်អော်မိပါတော့တယ်။အိန်တော်ရင်းကနောက်တစ်ခါခွင့်ပြုချက်မရဘဲဒီခန်းထဲကိုထပ်ဝင်လာမိရင်တော့ဘဝဇသိန်းလှနိုင်မှာမဟုတ်ဘူးဆိုပြီးချိန်ချောင်းတွေတော့မှာပဲမော်လီရောက်လာလို့ကယ်ဗင်တတ်တာရပြီးအလွယ်တကူနဲ့ပြန်ထွက်သွားနိုင်ပါတော့တယ်။အပြင်ရောက်တော့ကယ်ဗင်ကမနေ့ကဖြစ်တဲ့ဖောက်ထွင်းမှုနဲ့ပတ်သက်လို့အိန်တော်ရင်းကိုတန်တရားရှိတဲ့အကြောင်းတွေပြောပြပါလိမ့်။ကင်မရာမှတ်တမ်းမှာလဲတခိုးဝင်လာတဲ့ချိန်ကိုဖြတ်ထားတာကြောင့်အိန်တော်ရင်းဟာတခိုးတွေရဲ့အတွင်းလူဖြစ်လိမ့်မယ်ဆိုပြီးတော့ပြောနေခဲ့တာပါမော်လီကတော့ကယ်ဗင်ကိုစိတ်ကူးတွေယင်ပြီးတော့ထင်းကြရာတွေထင်မနေနဲ့လို့သတိပေးခဲ့ပါလိမ့်ညပိုင်းမှာပီတာနဲ့နာတာလီတို့ကယ်ဗင်ကြောင့်စကားပြောနေကြပါလိမ့်ပီတာကနေ့လယ်ကကယ်ဗင်ရဲ့လှုပ်ရက်ကိုခွင့်လွှတ်ပေးလို့ဂျေဇူးတင်ကြောင်းပြောလိုက်တော့နာတာလီကမိဘတွေကြွာရှင်းတာနဲ့ကြုံတွေ့ရတဲ့ကလေးတိုင်းဟာဒီလိုပဲဖြစ်တတ်ပါလိမ့်ဆိုပြီးနားလည်ပေးခဲ့တာပါပီတာကကယ်ဗင်စိတ်ကျဉ်နှံမှုရအောင်သူတို့အားလုံးခရစ်မတ်သစ်ပင်တစ်ပင်ကိုအတူတူလှဆင်ကြမယ်ဆိုပြီးပြောလိုက်ပါတယ်။တပတ်မှကယ်ဗင်ကတော့ရုပ်ဝတ္ထုပစ္စည်းတွေပေါ်ညှင်းငွေလာနေခဲ့ပါပြီ။နှင်းလည်းမကြတငယ်ချင်းလည်းမရှိတဲ့အဆိုးဆုံးခရစ်မတ်ရာသီပဲဆိုပြီးတယောက်တည်းရေရွတ်နေတော့တာပါ။အဲ့ဒီချိန်မှာပဲသူ့အဖေခန်းထဲကိုဝင်လာခဲ့ပြီးတော့ခရစ်မတ်သစ်ပင်ကိုအတူတူအလှဆင်ကြမယ်ဆိုပြီးခေါ်သွားခဲ့ပါတော့တယ်။အဲကနေမှမိသားစု၃ယောက်သားအလူရဲ့အလှဆင်နေကြချိန်မှာတော့ကယ်ဗင်ရင်ထဲမှာပျော်ရွှင်မှုတွေပြန်ခံစားလာခဲ့ရပါလိမ့်။ဒါမဲ့မကြာခင်မှာတော့နာတာလီစီကိုဖုန်းဝင်လာခဲ့ပြီးပါတီပွဲတစ်ခုတက်ဖို့အတွက်တယောက်တည်းထွက်သွားခဲ့ပါတော့တယ်။ကယ်ဗင်ကဖခင်ဖြစ်သူကိုအဖေသားအတွက်နေခဲ့စရာမလိုပါဘူးလို့ပြောခဲ့ပေမဲ့သူဖခင်ကဒီတိုင်းလိုက်မသွားချင်လို့နေခဲ့တာပါလို့ပြောလိုက်ပါလိမ့်။ဒါပေမဲ့လည်းကယ်ဗင်အမေနဲ့သားသမီးနှစ်ယောက်တို့ခရစ်စမတ်သစ်ပင်ကိုအလှဆင်နေကြတာဖြစ်ပြီးတော့နောက်ဆုံးအဆင့်ကျယ်ပွင်လေးတက်ဆင်ဖို့ပဲကြံပါတော့တယ်။သူတို့ကနှစ်တိုင်းကျယ်ပွင့်တက်နေကြဖြစ်တဲ့ကယ်ဗင်ကိုသတိတရရှိနေကြတာပါမိခင်ဖြစ်သူကဒီနေ့ခရစ်မတ်မှာကယ်ဗင်အတူရှိမနေလို့ကိုယ်တိုင်ပဲကျယ်ပွင့်လေးတက်ရတော့မယ်ထင်တယ်ဆိုပြီးတော့ပြောနေခဲ့ပါလိအဲနောက်မှာတော့ကယ်ဗင်ခန်းထဲကိုဝင်သွားခဲ့ပြီးအရင်နေ့ခရစ်မတ်မှတ်တမ်းကိုဖွင့်ကြည့်နေမိပါတော့တယ်မိသားစုစုံစုံညီညီနဲ့ကျင်းပခဲ့ပြီးတဲ့ခရစ်မတ်ပွဲကိုပြန်မြင်ပြီးတော့ကြည်နူးမှုလေးတွေပြန်လည်ခံစားရသလိုနာကျင်မှုကြေကွဲခြင်းလည်းဖြစ်နေကြတာပါနောက်နေ့မနေ့ကယ်ဗင်တို့သားဖအောက်ထပ်ကိုဆင်းလာတော့သူတို့ကိုယ်တိုင်လှဆင်ထားတဲ့ခရစ်မတ်သစ်ပင်ဟာရှိမနေတော့ပါဘူးနာတာလီကပို့ပြီးတော့လှပသေးတဲ့ ready made သစ်ပင်တစ်ပင်နဲ့အစားထိုးလိုက်တာပါပို့ပြီးတော့လှပတယ်လို့ထင်ရပေမဲ့ကယ်ဗင်ကတော့သူကိုယ်တိုင်လှဆင်ထားတဲ့သစ်ပင်လေးကိုပဲနှံ့မျောတတဖြစ်နေမိပါတော့တယ်ကယ်ဗင်ဖခင်ကသူ့ကိုအောင်လွှဲတဲ့အနေနဲ့လက်ဆောင်ဘူးတစ်ခုကိုဖြွင့်ပြလိုက်တော့သူ့အကြိုက် spinal jack ကလေးဖြစ်နေတာကိုမြင်လိုက်ရပါတယ်တပတ်မှာကိတ်ကလည်းကယ်ဗင်အသုံးဆောင်တွေကိုသွားပေးဖို့လုပ်တော့ဒါနဲ့သမီးတို့ကပါအထူးလိုက်သွားခဲ့ကြပါလိမ့်ကယ်ဗင်နှစ်ချက်ကလေးနဲ့ဆော့နေတော့အမေလိုက်လာတာမြင်လို့ဝမ်းသာအားရနဲ့ပြေးဖက်ပါတော့တယ်ဒါနဲ့သမီးကလည်းပီတာကိုပြေးဖက်ကြပြီးတော့နာတာလီကလည်းအဲ့ဒီနားကိုရောက်လာခဲ့တာပါပီတာကနာတာလီနဲ့ကိတ်တို့ကိုမိတ်ဆက်ပေးပြီးတဲ့နောက်မှာတော့ကယ်ဗင်ကဆရာကြီးလှုပ်ပြီးအကိုနဲ့အမတို့ကိုအိမ်နဲ့လိုက်ပြမယ်ဆိုပြီးခေါ်သွားခဲ့ပါလိမ့်ကိတ်ကပီတာကိုကယ်ဗင်ရုပ်လေးကမ်းပေးလိုက်ပြီးဒီကြောင့်မပါသွားလို့ကယ်ဗင်အိပ်ပျော်ပါမလားလို့စိတ်ပူနေမိတယ်လို့လည်းပြောလိုက်ပါလိမ့်ပီတာကလည်းဒီရုပ်လေးပါမလားလို့အံ့ဩနေမိသေးတယ်လို့ပြန်ပြောခဲ့တာပါနာတာလီကဒီရုပ်လေးကအစ်စ်ဝယ်ပေးလဲရတာပဲလို့ပြောတဲ့ခါမှာတော့သူတို့နှစ်ယောက်သားမလုံနဲ့လုံးဝမရဘူးဆိုပြီးဂျိုင်းနူပြောလိုက်မိပါလိမ့်ကယ်ဗင်ကငယ်စဉ်တုန်းကဒီရုပ်လေးကိုနေရာတကာယူသွားတတ်တာဖြစ်ပြီးတော့တခါတော့ကဝေးပေးလမ်းပေါ်မှာကားစီးနေနဲ့ကယ်ဗင်ရုပ်ကလေးမတော်တဆနဲ့ပြုတ်ကျသွားခဲ့ဘူးပါလိမ့်အဲဒီကမှကယ်ဗင်ဟာချောမရပြူမရနဲ့အကြီးကျယ်တောင်းကျမ်းတော့တာပါပဲ။ဒါနဲ့ပီတာကလည်းကားရပေးလိုက်ရပြီးကိတ်ကအဲ့ဒီပြုတ်ကျသွားတဲ့ရုပ်လေးကိုပြန်သွားကောက်ပေးလာတော့မှကယ်ဗင်လည်းငြိမ်သွားခဲ့တော့တာပါ။
ပီတာနဲ့ကိတ်တို့အဲ့ဒီအကြောင်းကိုသတိပြနဲ့ပြန်ပြောနေတဲ့အချိန်မှာပဲနာတာလီယာအပူလူတယောက်လိုပဲဖြစ်နေကြပါလိမ့်နောက်နေ့မှာပီတာနဲ့နာတာလီတို့တော်ဝင်မိသားစုကိုလေးစိတ်မှသွားကြို့ဖို့ထွက်သွားခဲ့ကြပြီးတော့ကေဗင်ကိုလည်းပြဿနာတွေရှာမထားနဲ့ဆိုပြီးတော့ပြောသွားခဲ့ပါလိမ့်ဒါပေမဲ့ကေဗင်မိဖို့ဂမ်းမတ်ကိုဝင်သွားတဲ့အချိန်မှာတကားခောက်တန်ကြပြီးတော့အိမ်တော်ရင်းကြီးကအမြန်သွားဖွင့်ပေးတာကိုမြင်လိုက်ကြပါလိမ့်အဲ့ဒီဝင်လာတဲ့သူတွေကတော့တကိုးစုံတွဲဖြစ်နေကြတဲ့ပြင်ကေဗင်ကိုတော့မှလောင်ပြုံးပြုံးပြနေသေးတာပါသူကအိမ်တော်ရင်းကြီးကိုတတိပေးဖို့စူးစမ်းပေမဲ့ဟိုကသူ့ကိုဒီနေ့ပြဿနာတစ်ခုခုရှာတာနဲ့မင်းကိုခန်းတစ်ခုထဲမှာတော့ပိတ်ထားမယ်ဆိုပြီးပြန်ချင်းချောင်းနေပါလိမ့်ကေဗင်ကြံတစ်ခုရလိုက်ပြီးတော့အိမ်တော်ရင်းခြေောက်ကိုတတ်နေပြီးအေးခန်းထဲကိုဝင်ပြေးသွားလိုက်ပါလိမ့်အိမ်တော်ရင်းလည်းအဲ့ဒီအေးခန်းထဲကိုလိုက်ဝင်သွားတဲ့အခါမှာကေဗင်ကအပြင်ပြေးထွက်ပြီးတော့တကားပိတ်ထားလိုက်ပါတော့လိမ့်ကေဗင်ဟာတွင်းလူဖြစ်တဲ့အိမ်တော်ရင်းကိုပိတ်လောင်ထားပြီးတဲ့နောက်မှာနောက်ထပ်သကိုးနှကောင်ကိုဆက်လက်နှိမ်နှင်းဖို့အတွက်စူးစမ်းပြန်ပါလိမ့်တပတ်မှနာတာလီစီကိုဖုန်းဝင်လာခဲ့ပြီးတော့ဒေါ်ဝင်မိသားစုကနှင်းတွေရန်ထူရနေလို့လေရင်ခီးစဉ်ကိုဖျက်လိုက်ရကြောင်းသိလိုက်ရပါလိမ့်နာတာလီကဒေါ်ဝင်မိသားစုမပါရင်ဒီနေ့ပွဲတော်ဟာတာမန်ပွဲလေးတစ်ခုပဲဖြစ်သွားတော့မယ်လို့ဆိုပြီးစိတ်ပြတ်သွားတာပါခဏကြာမှတော့အကြံတစ်ခုရလိုက်ပြီးဒီနေ့ပွဲလေးမှာသူတို့စုံနဲ့ဆစ်ဆက်ပြီးတဲ့သတင်းကိုပါထည့်ကျင်ကြလိုက်မယ်ဆိုပြီးတော့ပြောလိုက်ပါလိမ့်ပီတာကလည်းသူမစိတ်ချမ်းသာရင်ပြီးရောဆိုပြီးခေါင်းငှိမ့်ခဲ့တာပါပဲ။တကူးဆုံးတဲ့ဟာအခန်းတစ်ခုတည်းကိုဝင်သွားကြတာကိုတွေ့လိုက်ရပြီးတော့ကေဗင်လည်းအနောက်ကနေလိုက်ပြီးတော့ချောင်းနေခဲ့ပါလေ။အခန်းထဲရောက်တော့တော်ဝင်မင်းသားလေးအိပ်ပျော်နေချိန်မှာအိတ်ထဲထည့်ပြီးပရိမောက်ကနေကျိုးနဲ့တွဲဆင်းကြမယ်ဆိုပြီးတော့ပလန်ဆွဲနေကြတာကိုကေဗင်ကြားနေရပါလေ။ပြီးတော့လက်တွေ့လေးချင်းလုံးမယ်ဆိုပြီးတကူးမကိုအိတ်ထဲထည့်ပေးလိုက်ပါလေ။ပရိမောက်ကိုဖွင့်ပြီးတော့အဲ့ဒီအိတ်ကြီးကိုဖြည်းဖြည်းချင်းအောက်ထိရောက်အောင်ထိမ့်ပြီးတော့လွှတ်ချပေးနေပါလေ။ဒါမဲ့ကေဗင်ကတကားမှာချိန်ထားတဲ့တန်ကြိတ်ကိုဖြုတ်ချလိုက်လို့တကိုးကောင်လည်းပရင်းပေါက်မှာသွားကပ်နေပြီးတော့ခဏနေတော့နှစ်ကောင်လုံးအောက်ကိုပြုတ်ကြကုန်ပါတော့လေ။မကြာခင်မှာတော့ပီတာနဲ့နာတာလီတို့ရောက်လာခဲ့ပြီးတော့ပါတီပွဲကိုမကြာခင်မှာစတင်ကြဖို့အတွက်မော်လီကိုပြောလိုက်တာပါ။ကေဗင်ကတော့မိဖို့ခန်းထဲမှာဒဲဦးကင်ပြီးတော့စောင့်နေတာဖြစ်ပါလေ။ပြန်ဝင်လာမဲ့တကိုးနှစ်ကောင်ကိုစော်ဖို့ပြင်ထားတာဖြစ်ပါလေ။ထင်ထားတဲ့အတိုင်းပဲတကိုးစုံနဲ့ပြန်ဝင်လာတော့ဒဲဦးနဲ့ပိတ်ရိုက်ချလိုက်ပြီးတဖက်ခုံစုံပေါ်တက်နှင်းလိုက်ပါလေ။အဲဒီမှာမုံအိုးနှလုံးလွင့်ဆင်လာခဲ့ပြီးတော့တကိုးစုံတွဲကိုတယောက်တလုံးစီခေါင်းမှာဆွတ်သွားခဲ့တော့တာပါ။ဒါနဲ့တကိုးတွေကလည်းကေဗင်ကိုပေါက်ကွဲပြီးတော့လိုက်ကြပါတော့လေ။နာတာလီကပါတီပွဲမှာသူတို့စုံတွဲဆေးဆက်ပြီးကြောင်းကျင်ညာလိုက်တာနဲ့တပြိုင်နက်ကေဗင်ကအဲ့ဒီလူအုပ်ကြီးတဲ့ကိုပြေးဝင်လာခဲ့လို့အားလုံးလည်းဖျော်ဖျဲတွေဖြစ်သွားကြပါတော့လေ။စပွဲပေါ်ကရေခဲတုံးကြီးတစ်ခုပြုတ်ကျကွဲသွားတော့အထဲမှာအိန်တော်ရင်းကြီးတကက်ကက်နဲ့မေးရိုက်နေတာကိုမြင်လိုက်ကြပါလေ။ဒီလိုနဲ့အဆုံးသတ်မှာတော့ပါတီပွဲကိုပြဿနာတက်အောင်လုပ်တဲ့ကေဗင်တယောက်အကြီးအကျယ်လက်ဖက်ချောက်ခက်ခံရပါတော့တယ်။သူကသကိုးရိအိမ်ထဲကိုရောက်ပြီးတော့ဒေါ်ဝင်မင်းသားလေးကိုပြန်ပေးဆွဲမဲ့အကြောင်းတိုင်ပင်နေကြတယ်လို့ပြောပေမဲ့ဘယ်သူမှမယုံကြည်ကြပါဘူး။သကိုးနှကောင်ကမုံမဟုတ်သမားဟန်ဆောင်ပြီးအိမ်ထဲကိုဝင်လာကြလို့ဘယ်သူမှတန်တရားမရှိကြတာပါ။ဖခင်ဖြစ်သူကလည်းသူနဲ့နာတာလီရဲ့ဆက်ဆံရေးကိုပျက်စီးစေခြင်းလို့တမင်ပြဿနာရှာတယ်လို့ထင်မှတ်သွားပါလိမ့်။ကေဗင်လည်းစပယ်ရှယ်ဆူခံပြီးတဲ့နောက်မှာသူ့ခန်းလေးတဲကိုစိတ်ပြတ်လက်ပြတ်နဲ့ပြန်ဝင်လာခဲ့ပါလိမ့်။သူအိမ်မပျော်ခင်လေးမှာနာတာလီကလည်းသူ့ခန်းထဲကိုဝင်လာပြီးတော့နောက်ထပ်လှုပ်ကြံဇာလန်းတွေနဲ့ပြဿနာထပ်ရှာရင်အိမ်ပေါ်ကနေကောင်းတဲ့ဆင်းရလိမ့်မယ်ဆိုပြီးတတိပေးသွားခဲ့ပြန်ပါလိမ့်။ဒါပေမဲ့ home loan ရုပ်ရှင်ဖြစ်နေတော့မြည်တို့ပင်စိုးစေကားမူကေဗင်ဟာသမိုင်းမီးတောင်းဝန်ရသခိုးတွေကိုမိအောင်ဖမ်းရအောင်မှာပဲဖြစ်ပါလိမ့်။လူကြီးတွေအိတ်သွားချိန်မှာမိဘကန်နဲ့ဝင်သွားပြီးအိုးတွေနဲ့ထောင်ချောက်တွေပြုတ်လောက်ပါလိမ့်။ဒါလေးကမော်တာကိုလည်းတန်ကြိုးတစ်ခုနဲ့တွဲချိတ်ထားလိုက်ပြီးအခန်းထဲကိုပြန်ဝင်သွားပါလေ။အခန်းထဲရောက်တော့အိမ်ကြီးကိုထိန်းချုပ်တဲ့ရမှုကိုပြောင်းမြန်တွေလိုက်လို့အောင်ပြင်ဆင်ထားလိုက်တာပါ။နောက်နေ့မနက်ခင်းမှာကေဗင်ဟာပုံမှန်အတိုင်းမိသားစုမျက်နှာစုံကြည့်နဲ့လက်ဆောင်ဘူးတွေဖွင့်ဖို့မျှော်လင့်ထားပေမဲ့ဖခင်ဖြစ်သူကသူတို့တော်ဝင်မိသားစုကိုအရင်သွားကြိုရမယ်လို့ပြောပါလေ။သူကခရစ်စမတ်နေ့ကြီးမှာဘာလို့အိမ်မှာမနေကြတာလဲလို့မေးလိုက်တော့ဖခင်ကဘဝမှာမလုပ်ချင်တာလုပ်ရတဲ့ခါရီလည်းရှိတယ်လို့ပြန်ဖြေခဲ့တာပါ။အရင်ကမှအိမ်ကြီးကိုဘာမှလုံးမထားနိုင်ဘူးဆိုပြီးတော့အမစကားပြောကထွက်သွားခဲ့ကြပါလိမ့်။အိမ်ရှင်တွေထွက်သွားတာနဲ့တကိုးစုံတွေကလည်းချက်ချင်းပဲအိမ်ထဲကိုဝင်လာခဲ့ကြပြီးတော့ကေဗင်ကလည်းဒါကိုမှန်ပြောင်းနဲ့ချောင်းနေတာပါ။ကေဗင်ဟာထုံးစံတိုင်းပဲဒီနေ့တော့လည်းအတွင်းလူကိုအရင်ရှင်းထားဖို့လုပ်ပါလိမ့်။အိမ်တော်ရင်းကိုမလိန်တပတ်နဲ့ဝိုင်ပလင်းတွေထားရှိတဲ့မြေအောက်ခန်းကိုခေါ်သွားခဲ့တာပါ။အိမ်တော်ရင်းတကားတော့ဖွင့်ပြီးတော့အောက်ဆင်းသွားတော့သူကအသာလေးတကားပြန်ပိတ်ပြီးတော့ခတ်ထားလိုက်ပါတော့လေ။
ူပြန်ထွက်လာတော့မော်လီနဲ့တဲတဲ့တိုးပြီးတော့တခိုးတွေအိမ်ထဲကိုဝင်လာကြပြီဖြစ်ကြောင်းနဲ့အတွင်းလူဖြစ်တဲ့အိမ်တော်ဒိန်းကိုလည်းမြေရောက်ခန်းထဲမှာတော့ပိတ်ထားလိုက်ပြီလို့ပြောပြလိုက်ပါလိမ့်ဒါပေမဲ့မော်လီကတကယ်တော့အတွင်းလူဆိုတာငါပဲလို့ပြောလိုက်ချိန်မှာပဲတခိုးစုံတွဲလဲဝင်လာခဲ့ပြီးသူမကိုလည်းအမေလို့ခေါ်လိုက်တာကြားလိုက်ကြပါတော့လေပြီးတော့ကယ်ဗင်ကိုလည်းအိမ်တော်ဒိန်းနဲ့အတူတူမြေအောက်ခန်းထဲမှာပိတ်လောင်ထားလိုက်ပါတော့လေအိမ်တော်ဒိန်းကမင်းဘာကြောင့်ငါ့ကိုတခိုးရဲ့တွင်းလူလို့ထင်ရတာလဲလို့မေးလိုက်တော့ကယ်ဗင်ကဥလိကတန်တရားဝင်စာကောင်းနေတာကိုဆိုပြီးပြန်ဖြေတာပါပြီးတော့တခိုးတွေဝင်ရောက်လာတဲ့ကင်မရာမှတ်တမ်းကိုဥလိဘာလို့ဖြတ်ပြစ်ထားတာလဲဆိုပြီးတော့ပြန်မေးပါလိမ့်အိမ်တော်ဒိန်းကမော်လီရဲ့ရမ်မှုနဲ့တခိုးတွေကလုံကြုံရေးစနစ်တစ်ခုလုံးကိုပိတ်ချလိုက်တာဆိုပြီးသူ့ကိုပြန်ရှင်းပြရပါလိမ့်အမှန်တော့အဲ့ဒီနေ့ကတခိုးတွေဝင်ရောက်လာတဲ့ချိန်မှာအိမ်တော်ဒိန်းကြီးကအိပ်ပျော်နေတာပါနာတာလီကသူ့ကို24နာရီလုံးလုံးအိမ်ကြီးကိုစောင့်ကြည့်ခိုင်းတာဖြစ်လို့သူမအပြင်ထွက်သွားတဲ့ချိန်မှာအိမ်တော်ဒိန်းကြီးကခိုးအိမ်နေတာဖြစ်တဲ့ကြောင်းကေဗင်ကိုရှင်းပြလိုက်ပါလိမ့်။အဲဒီနောက်မှာတော့အိမ်တော်ဒိန်းကြီးရဲ့ဖုန်းနဲ့ကေဗင်အမေစီကိုဖုန်းခေါ်လိုက်ပါလိမ့်။ဖုန်းဝင်သွားခဲ့ပေမဲ့လည်းမြေအောက်ခန်းထဲမှာဖြစ်နေလို့ကေဗင်ပြောတာကိုသူ့အမေကဘာတစ်ခုမှမကြားတဲ့ပြင်ပြောနေရင်းနဲ့ပဲဖုန်းဘက်ထရီပါကုန်သွားတော့တာပါ။ကေလည်းပဲစိတ်ထဲမှာတိတ်မရှင်းတာနဲ့အိမ်ဖုန်းကိုလှမ်းခေါ်လိုက်တော့မော်လီကဖုန်းကင်ပါလိမ့်။ကေဗင်ကိုခေါ်ခိုင်းတော့သူ့ဖခင်နဲ့သူအပြင်ကိုလိုက်သွားတယ်ဆိုပြီးလိန်ပြောလိုက်တာပါဒါပေမဲ့ပီတာစီကိုဖုန်းခေါ်ပြီးကေဗင်အနားမှာရှိနေလားလို့မေးလိုက်တော့ပီတာကကေဗင်အိမ်မှာပဲကြံခဲ့တယ်လို့ပြန်ပြောလိုက်ပါလိမ့်ဒါနဲ့ပီတာလည်းစိတ်ပူလာမိပြီးတော့ကေဗင်ကိုပြန်ကြည့်ဖို့ပြောပေမဲ့နာတာလီကကောင်လေးကလူကြီးတွေလှုပ်ရှုပ်အောင်တမင်ဇလန်းစင်နေတာပဲလို့ပြောခဲ့ပါတော့လေကေဗင်ကဒီနေရာကနေထွက်တဲ့တခြားလူဝတ်တကားတွေမရှိဘူးလားလို့မေးတော့အိမ်တော်ဒိန်းဟာတခုခုကိုတွေးလိုက်မိပြီးထွက်ပေါက်တစ်ခုရှိတယ်ဆိုပြီးတော့ပြောလိုက်တာပါပြီးတော့ရှေနာကစက်ကူဖားတွေကိုအတူတူရွှေ့ကြပါတော့တယ်အဲဒီမှာသေးစားဓာတ်လေကားလေးတစ်ခုရှိနေတာကိုအမှတ်ရသွားတာပဲဖြစ်ပါလိမ့်အိမ်တော်ရင်းကနာတာလီပြန်လာရင်မင်းတောင်းချမ်းထားတာတွေကိုမြင်ပြီးတွေးတက်အောင်ပါပဲဆိုပြီးတော့နှစ်ယောက်သားရီမောနေမိကြပါလိမ့်ကေဗင်ကဦးလေးကဒီလုံးမှမပျော်ပဲနဲ့ဘာလို့ဆက်လုပ်နေတာလဲလို့မေးလိုက်တော့အလုတ်ပြောင်းရင်ဒီတက်ဆိုးတဲ့နေရာကိုရောက်မှကြောက်နေလို့ဆိုပြီးပြန်ဖြေးလိုက်တာပါသူကဘဝတူတူလေးပါဦးလေးဟာမနေချင်တဲ့နေရာမှာဘာလို့ဒုက္ခခံပြီးတော့နေနေရတာလဲဆိုပြီးပြောလိုက်မိပါလိမ့်အဲဒီနောက်မှာတော့ဓာလီကားနဲ့အပေါ်ကိုတက်သွားခဲ့တဲ့ချိန်မှာတခိုးစုံတွဲကရောက်လာလို့အပေါ်ကိုဆက်တက်သွားရပါလိမ့်တခိုးကအတန်ကြားမိလို့လာချောင်းကြည့်တော့ခေါင်းပေါ်ဓာလီကားနဲ့ဖိချထားပြီးစင်ပြေပါတော့လေတခိုးမှရောက်လာချိန်မှာတော့သူစင်ထားတဲ့အိုးထောင်ချောက်ကိုဖြုတ်ချလိုက်လို့တယောက်အိုးတလုံးစီနဲ့မှောက်ကုန်ပါတော့လေမော်လီရောက်လာတော့ကေဗင်လည်းအပေါ်ဓာတ်ကိုပြေးတက်သွားခဲ့ပြီးမော်လီကတော့ဓာတ်လေကားနဲ့ရှေ့ကဖြတ်တက်ဖို့လုပ်ပါလိမ့်ဒါမဲ့ကေဗင်ကတန်ချိုးနဲ့ချိန်ထားတာကြောင့်အပေါ်တက်မရအောင်ဆင်းမရနဲ့ကြားမှာယက်နေပါတော့လေပီတာကတော့လေးစေးရောက်တော့ကေဗင်တခုခုဖြစ်နေတာသိကြတယ်ဆိုပြီးနာတာလီကိုထားပြီးတော့အိမ်ပြန်လာခဲ့ပါလိမ့်ကေဗင်တက်သွားပြီးတော်ကြတော့အိမ်တော်ဒိန်းကြီးလည်းအဲ့ဒီဓာတ်လေကားအပေါက်ကနေအပေါ်ကိုကြားကန်တက်ဖို့စူးစမ်းနေပါလိမ့်တပတ်မှာကိတ်ကလည်းကေဗင်ကိုစိတ်ပူပြီးဖိုက်တာလိုကားမောင်းနေလို့သားနဲ့သမီးတွေကစိတ်အေးထားဖို့ပြန်ပြောနေရပါလိမ့်တခိုးတကောင်ကကေဗင်အခန်းထဲကိုဝင်ရှာတော့ဂရင်အောက်မှာခြေထောက်လေးထွက်နေတာမြင်ပြီးဇွဲထုတ်လိုက်တော့ထောင်ချောက်ဖြစ်နေကသူ့ဘော်ဘီရိုကြီးလဲကျလာပါတော့လေတခိုးရမ်မှုကိုသူပြင်ဆင်ထားတဲ့ပြောင်းပြန်ရမ်မှုနဲ့လဲပေးလိုက်ပြီးတော့တနေရာမှာပုံနေလိုက်ပြန်ပါလိမ့်တခိုးခန်းထဲကပြန်ထွက်လာတော့ဂျက်ဖိုက်တာနဲ့ဂွာသားကိုခပ်ပြင်းပြင်းဝင်တိုက်လိုက်တာဟိုကောင်လဲလေကားပေါ်ကနေပြုတ်ကျရပါတော့လေကေဗင်ကသူ့ရှေ့ကဖြတ်ပြေးသွားပြီးစာအုပ်စင်ရှေ့မှာ Open Sesame ဆိုပြီးတော့ပြောကာအနောက်ဘက်ကိုဝင်သွားလိုက်ပါလိမ့်တကူတွေလည်းအဲ့ဒီတိုင်းလိုက်ပြောပြီးသူ့နောက်ကလိုက်ဝင်တဲ့အခါမှာကေဗင်ကပြန်ထွက်လာပြီးတော့အဲ့ဒီစင်ကြီးကိုအဆက်မပြတ်လဲပတ်စေပါတော့လေတကူကသူ့ရမှုနဲ့ရပ်ဖို့ပြောပေမဲ့ပြောင်းပြန်ရမှုဖြစ်နေလို့စင်ကြီးကပုံမြန်မြန်လဲနေတော့တာပါတကူနှကောင်ခြာလပတ်လဲနေတာကိုကေဗင်ကဆိုဖာပေါ်ကနေလက်ခုပ်တီးပြီးသဘောကျနေပါလိမ့်အတော်ကြာတော့မှစင်ကြီးကိုရုတ်တရက်ရက်ပြစ်လိုက်ရမှာတခိုးနှကောင်လဲလွင့်ထွက်သွားပြီးတော့မျက်နှာချက်ကမိပန်းဆိုင်ကြီးပေါ်တက်ချိတ်နေကြပါတော့လေဒါမဲ့ကြာကြာမချိတ်နိုင်ပဲခဏကြာမှတယောက်ပြီးတယောက်ပြုတ်ကျလာကြပြီးတော့ဒရီလစ်ကုန်ကြတာပါကေဗင်နားကိုရောက်လာချိန်မှာမော်လီရုတ်တရက်ရောက်လာပေမဲ့သူ့နောက်ကအိန်တော်ရင်းကအရင်စော်ထည့်လိုက်လို့မှောက်ကျသွားပါတော့လေပီတာရောကိတ်တို့သားမိတွေပါသူတို့အိမ်ရှိကိုရောက်လာကြပြီးအိမ်ထဲကိုဝင်ရောက်လာချိန်မှာတခိုးစုံတွဲလဲသတိရလာကြပြီးတော့ထွက်ပြေးကြပါတော့လေဒါမဲ့ကြာကြာမပြေးလိုက်ရပါဘူး
ကေဗင်အကိုနဲ့အမတွေကထွက်ပေါက်မှာခြေရိုးခံထားလို့နောက်တစ်ကြိမ်ထပ်ပြီးတော့အိပ်ပျော်သွားကြပြန်ပါတော့တယ်ပီတာနဲ့ကိတ်တို့လည်းကေဗင်ကိုပြေးဖတ်ထားကြပြီးတော့ပီတာကတကူးကြောင်းမယုံကြည်ခဲ့မိတာကိုတောင်းပန်စကားပြောနေပါတော့တယ်နာတာလီကလည်းတော်ဝင်မိသားစုကိုလေးစိတ်ကနေကြိုလာပြီးအိမ်ကိုပြန်လာနေချိန်မှာသူတို့ကားကိုရဲကားတွေကြော်တက်သွားကြတာကိုသတိထားလိုက်မိပါတယ်တကူးနှကောင်ကိုရဲကားတွေတွင်းပြီးချိန်မှာနာတာလီလည်းအိမ်ရှိကိုရောက်လာခဲ့ပါတယ်သူကကေဗင်ဘာပြဿနာတွေထပ်ရှာထားပြန်ပြီလဲလို့ပြောလိုက်တော့ပီတာက "तू ကမင်းကိုကယ်တင်လိုက်တာပါ"လို့ဝင်ပြောလိုက်ပါလိမ့်။တဖက်ကိုကြည့်ပြီးတော့သူအိမ်ပေါ်မော်လီကလက်ထိတ်တန်းလန်းနေဖြစ်နေပြီးတော်ဝင်မင်းသားလေးကိုပြန်ပေးဆွဲမဲ့အဖွဲ့ရဲ့ခေါင်းဆောင်ဖြစ်ကြောင်းရဲတွေပြောတာကိုလည်းကြားလိုက်ရတာပါ။နာတာလီပါဇက်ဟောင်းသားဖြစ်နေချိန်မှာကေဗင်ကအိမ်ပေါ်အသစ်ရှာတော့မယ်လို့ဆိုလိုက်ပါလိမ့်။ပြီးတော့အိမ်တော်ရင်းကြီးကပါငါလည်းအလုပ်ထွက်တယ်ဘဝဆိုတာတူတူလေးမပြောတဲ့နေရာမှာဒုက္ခမခံတော့ဘူးလို့ပြောလိုက်ပါတော့တယ်။သူမလည်းပီတာကိုတခုခုဝင်ပြောပေးပါအောင်ဆိုပြီးတော့စစ်ကူတောင်းရမှာတော့ပီတာကငါလည်းမင်းရဲ့ဘွားကြီးထဲမှာမပြောနိုင်တော့ဘူး။တကယ်တော့ငါမိသားစုကိုပဲအချိန်ပြည့်သတိရနေတာပါဆိုပြီးပြောလိုက်ပါတော့တယ်။ပြီးတော့ကိတ်ဘက်ကိုလှည့်ပြီးကိုပြန်လာခြင်းနဲ့ဆိုရင်မင်းလက်ခံနိုင်မလားလို့မေးလိုက်တော့ကိတ်လည်းသူ့ကိုဆွဲဖက်ထားလိုက်ပါတော့တယ်။နာတာလီရဲ့အရှုံးတွေကဒီလောက်နဲ့မရက်တန့်သေးပါဘူး။တော်ဝင်မိသားစုကပါပြန်ပြီးဆွဲသမားတွေကိုဖမ်းပြီးတဲ့ကေဗင်ကိုဂျေဇူးတင်တဲ့အနေနဲ့ဘာလို့ပေးရမလဲလို့မေးလိုက်ပါလိမ့်။ဒီတော့ကေဗင်ပြန်ပြောလိုက်တာကကျွန်တော်တို့အိမ်မှာခရစ်မတ်ပွဲအတူတူကျင်းပပေးနိုင်မလားဆိုတာပါ။ဒီလိုနဲ့နောက်ဆုံးမှာတော့ကေဗင်မျှော်လင့်ထားတဲ့အတိုင်းပဲမိသားစုစုံညီတဲ့ခရစ်မတ်ဖြစ်လာခဲ့ပြီးတော့ရုပ်ရှင်အားလည်းဒီနေရာမှာနေပဲဇက်သိမ်းသွားပါတော့တယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီနေ့တင်ဆက်မှုကတော့ဒီမှာနေပဲရန်နာခွင့်ပြုပါဦး။နောက်နေ့တွေများမှလည်းရုပ်ရှင်ဇာတ်ကားကောင်းများစွာနဲ့ပြန်လာခဲ့ပါဦးမယ်။စုံဒီအားပေးခဲ့တဲ့ပရိသတ်ရောက်စီတိုင်းကိုလည်းဂျေဇူးအထူးပဲတင်ရှိပါရစေ။ပရိသတ်များနဲ့တကွရွှေမြန်မိသားများအားလုံးပဲကျမ်းမာပေးကင်းကြပါစေခင်ဗျာ။ကျွန်တော်အန်ခင်မူပါ